ဟုတ်ကဲ့အားလုံးပဲတာလီဆိုပါကျွန်တော်ဒီနေ့ကတော့ဒီနေ့ချက်ပြပေးမယ့်ဟင်းလေးကတော့ကျွန်တော်ဒီဘက်မှာတော့မှုံဟင်းလို့ခေါ်ပါတယ်ဒါကိုဗမာပြည်ပြည်မဘက်တင်မှာငှက်ကြီးတောင်လို့ပါတော့ကျွန်တော်အဲ့လိုပဲကြားဘူးလေဗျဒါကိုကျွန်တော်ဒီနေ့ဘယ်လိုချက်မလဲဆိုတာကြည့်ပေးကြပါဦးခင်ဗျာဟုတ်ကဲ့ဒါမြေရထွက်တဲ့အပင်တွေပါဒါကတော့စငန်ရည်ရှိတဲ့ဒေသတွေမှာရတဲ့အပင်တစ်မျိုးပါဒါကိုကျွန်တော်ကဒီအရင်လေးတွေကိုတေချာလေးတချင်းလုပ်ပြီးပိုင်းလိုက်မယ်ပြီးရင်ကြီးရဟာလေးဆိုနှစ်ပိုင်းလေးပိုင်းလိုက်မယ်အဲ့ဒါကိုကျွန်တော်ကတေချာလေးပြင်ဆင်ပြီးတော့ချက်မှပြပါတယ်ဟုတ်ကဲ့ပါအခုဆိုဒါကတန်ချင်းလေးကိုတော်တော်ပြောင်ပြောင်လဲလောက်ထားတဲ့ဒါမွင်းလေးတွေဖြစ်ပါတယ်ဒါကိုကျွန်တော်စပြီးချက်ပါတော့မှာခင်ဗျာပထမဆုံးကျွန်တော်ဒီအိုလေးတွေမှာဒါကိုပထမဆုံးပြုတ်မှာဖြစ်ပါတယ်ပထမဆုံးပြုတ်ပြီးတော့မှချက်မှာဖြစ်ပါတယ်ဘာလို့ဆိုတော့ဒီကောင်မအနေနဲ့အခါတက်ရှိရဗျအခါတက်လေးကိုကျွန်တော်ပြုတ်ရင်းနေပဲနည်းနည်းထုတ်လိုက်မှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်အချာကြီးပြုတ်တာမကြိုက်ဘူးဗျာဒီလောက်ဆိုကျွန်တော်တို့အတွက်ကအဆင်ပြေပြီအဲ့ဒါကြောင့်ကျွန်တော်ဆယ်ပါတော့မယ်ဒါကိုအကုန်လုံးအချာကြီးပြုတ်လိုက်ရင်လည်း तू ကအကုန်လုံးပိန်ကတ်သွားပြီးတော့ချက်တဲ့အချိန်မှာလည်းနည်းနည်းကြာချက်အောင်မလို့ကျွန်တော်ကအဲ့လောက်ထိမလုပ်တော့ပါဘူးโอเคဒီကပြုတ်ပြီးရတယ်အကုန်လုံးအေးရီကိုတင်ချိုင်းလုပ်ပြီးတော့ဒါရေအသစ်ထစ်ထားတာပါဒါရေနဲ့ပြန်တည်ထားတာပါရေနဲ့ပထမဆုံးတည်ရတဲ့အချိန်မှာကျွန်တော်ဒီရခိုင်ငပီးကင်းမုံငပီးလေးကိုထည့်ပါမယ်ဒါငပီးဟိုပေါ့နော်ဒါမြင်ငပီးလေးကိုထည့်ပါမယ်မြင်ငပီးတွေငူသေးခွေးချမ်းလေးထည့်ပါတယ်နည်းနည်းကနည်းနည်းလေးပဲထည့်မယ်ကျွန်တော်နည်းနည်းကမှနည်းနည်းလေးထည့်ပါတယ်ပြီးတော့အနံလေးမွှေးအောင်ဆိုပြီးကျွန်တော်စုံစီလေးနည်းနည်းထည့်ပါတယ်ဗျာစုံစီโอเคအဲ့လောက်ဆိုရပြီကျွန်တော်တို့ကကြတော့ဒါကအလွန်တရာစီများလည်းစားလို့မကောင်းဘူးဒီတက်မှာနည်းနည်းလေးအလွန်ကြီးအယောင်တောက်မနေဘူးကျွန်တော်ကဒါဟင်းမလို့ပါတချို့တွေကဒီဟင်းချက်အချင်းတွေပါထည့်ကြအခုကတည်းကစားထည့်ဒါပေမဲ့ကျွန်တော်ကဒီတိုင်းမထည့်ဘူးဘာလို့ဆိုတော့ဒီဟင်းကဟိုမာသွားမှကြောက်လို့ကျွန်တော်မထည့်ပါဘူးအခုဆိုစားနည်းနည်းထည့်လိုက်မယ်ပြီးတော့ကျွန်တော်တို့အချုံမုံနည်းနည်းပေါင်းလိုက်ပါမယ်ဒီထဲမှာပြီးတော့ခဏလေးထားပြီးတော့ကျွန်တော်တို့ကအေးဟင်းတွေကိုထည့်ပါတော့မယ်ခင်ဗျာအကုန်လုံးကျွန်တော်မှငပီးရနေကောင်းတော့ဒီထဲမှာအချုံမုံကကျွန်တော်ဇွန်သေးသေးလေးတစ်ခွက်တောင်မထည့်ထားဘူးဒါပေမဲ့ကျွန်တော်အချုံမုံအပြင်ကိုတခြားဒီ6ရက်အမှုထဲမှာဖြစ်ပါတယ်6မှုတင်မို့ထို့ပေါ့ဒီမှာခေါ်တာတင်မို့ထို့6မှုထဲပါမှာဒါအနံ့နဲ့ဒီ6ထဲတော့အရင်ချော်တယ်ဟင်းရဲ့အရသာအနံ့လည်းမွှေးတယ်အဲ့ဒါကြောင့်ကျွန်တော်ဒါအဲ့ဒါထည့်ရဖြစ်ပါတယ်ဒါရီအကုန်လုံးထည့်ပြီးရင်ကျွန်တော်ကဟင်းနေလည်းတော်တော်နူးပြီးနေပြီဆိုတော့ဒါမကြီးရှင်လေးတစ်ခွက်ဒီဇွန်တစ်ခွက်လောက်ထည့်လိုက်မှာဖြစ်ပါတယ်ဒါပြီးတော့ကျွန်တော်ကအကုန်လုံးဖုံးလေးကိုတေချာအုပ်ပေးထားလိုက်မှာဖြစ်ပါတယ်โอเคပါတလောက်ဆိုတော့ကျွန်တော်ငချောင်းနဲ့ဒီခုနထည့်ထားတဲ့ငပီးနဲ့ရယ်စီနဲ့လေးရယ်တော်တော်လေးတင်းပြင်းလေးထွက်လာပြီးကျွန်တော်ဟင်းနေရလဲဟင်းအသားတွေကလည်းနူးအီးနေပြီဆိုတော့ကျွန်တော်ဒီလောက်အနေထားဆိုမီးကိုပိတ်လို့ရတဲ့အနေထားဖြစ်နေပါပြီဒါကျွန်တော်ကတချို့လူတွေကဒါကို6ကတ်နေအောင်ရင်းပိန်ကတ်တောင်ချက်ကြတယ်ဒါပေမဲ့ကျွန်တော်ဒီလိုအနေထားလေးဆိုကျွန်တော်တက်အဆင်ပြေပါပြီအဲဒါကျွန်တော်မီးပိတ်ပါပြီခင်ဗျာဟုတ်ကဲ့ပါအခုဆိုကျွန်တော်ကဒီငှက်ကြီးတောင်ပမာလို့ရခိုင်လိုမှုံဟင်းလို့ခေါ်တာလေးချက်ပြသွားတာဖြစ်ပါတယ်ဒါကိုကျွန်တော်ကဒီတင်မို့ထိုးဒီငှက်ချောက်လေးနဲ့မကြီးချင်းလေးနဲ့အစီလေးနဲ့ချက်ပြသွားတာဖြစ်ပါတယ်ဒါရခိုင်ဒေသမှာရှိရအစားအသောက်တစ်မျိုးဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုကြည့်ရှုပေးကြတဲ့ငွေချင်းတွေအကုန်လုံးကိုကျေးဇူးတင်ပါတယ်ပြောချင်ပါတယ်အားလုံးပဲနောက်ဗီဒီယိုမှာပြန်ဆုံပါမယ်ဒါလေးဆိုပါ